ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။ຫນွေဦးသတင်းများကဏ္ဍမှကြေဆိုလိုက်ပါရစေ။မိတ်ဆွေတို့အနေနဲ့ຫນွေဦးသတင်းများကိုစင်စက်မပြတ်ကြည့်ရှုနိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့စက္ကစဘုံမှုချုပ် level အဆင့်ကိုတော့တံပိုးထားအရေးတရုံမပြုတ်တော့မဟာလာဆောင်မဲလုံးတို့အုပ်စုသတင်းမှဖုံးကွယ်မှုလုံးနေသည်များခြားပြပြောပြပါမည်တဲ့ကိုမြင်ကိုနေမျိုးစဉ်မင်္ဂလာပါရှင်အခုကြောင်ရတဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါအောင်ရှင်ချီနေရမာပြည်တွင်းရဲ့နေထားလက်ရှိတပ်မှုကြီးတွေဖြစ်နေတဲ့စကားကမှုတွေတမမှုတွေရဲ့ဆုံးဖြတ်ချက်နဲ့ရွေးချယ်မှုနောက်ဆုံးအခြေအနေပုံမှာသူတို့ဘလောက်တည်မြင်လာလဲဆိုတဲ့အနေထားပုံမှာမူတည်နေတဲ့ချိန်ရောက်နေပါတယ်။အားဆိုနိုင်ငံတကာလည်းလက်မခံတော့ဘူး။အိန္ဒိယနိုင်ငံတွေကလည်းဖက်စစ်မြောင်းလိုင်းရဲ့လိုအပ်တွေကိုလက်မခံတော့ဘူး။တနိုင်ငံလုံးကတိုင်းဒေသတရားလုံးကလည်းဆန့်ကျင်ဖိစံနေတဲ့အချိန်မှာကျန်းဖက်ဖက်စစ်တပ်ရဲ့မြောင်းလိုင်းတရားမဝင်အာဏာလုယူထားတဲ့ဖက်စစ်တပ်ရဲ့အခြေအနေဟာနောက်ဆုံးအခြေအနေပြိုကွဲလူအနေထားကိုရောက်နေပြီဆိုတာစေတူတွေဒီအားလုံးအပြည့်ဖြတ်အချက်ပြုပြီးဖြစ်တယ်။ဘင်းသူသာပဲဆက်စစ်မင်းအောင်လိုင်းနဲ့အာနာသိန်းလူတစုကလည်းပဲအခုဆိုရင်နောက်ဆုံးရတဲ့နီးနဲ့စေမီတုံနဲ့သူ့ရဲ့အာနာစုတက်တန်းစုကိုဆက်လက်ဆွဲဆောင်မှုကြိုးစားနေအခြေဖြစ်ပါတယ်။အဲ့တော့ကျွန်တော်ကမနေ့တုန်းကကျွန်တော်နဲ့စစ်တပ်ကတို့မှအတူတူတက်ခဲ့တဲ့ပတ်စဉ်40 41 42အကြောင်းစင်းရာရှိတွေကိုကျွန်တော်မြစ်တရရဲ့ခန္ဓာစကားပြောကြခဲ့ပါတယ်။ပြောကြတော့အချို့တော်တော်များများအထူးဂရုစိုက်ပြီးတော့ကြည့်ရှုတယ်လို့ကျွန်တော်ရှိကိုအကြောင်းကြားလာပါတယ်။အကြောင်းကြားလာပြီးတော့တို့ကိုယ်တိုင်လည်းပဲအခုနောက်ဆုံးဖြစ်နေတဲ့စက္ကခမှုဆိုရဲအောင်ဇော်လင်းပျောက်ဆုံးနေတယ်ဆိုရဲအကြောင်းအရာကိုသူတို့လည်းသတိပြုမိတယ်ပေါ့။တော့မင်းဒီဇော်မင်းထွန်းဖက်ကအသေးဘူးလို့ဘလောက်ပဲပြောနေပြောနေမြေပြင်မှာတကယ်စစ်တိုက်နေတယ်သူတို့ချင်းချင်းကြားထဲမှာပျောက်ဆုံးနေသေးတယ်လို့သိရပါတယ်။အဲ့တော့ဒီလိုစက္ကခမှုဘုံမှုချုပ် level အဆင့်ကိုတော့မှတံမိုးမထားမလေးမစား body အသက်မဲ့ခန္ဓာကိုပြန်ပေးပါမယ်ဆိုတော့မယူဘဲနဲ့ငင်းဆန်ပြီးအသက်ရှင်နေသေးတယ်လို့ဇွတ်လိန်နေတဲ့ဒီဖက်စစ်အုပ်စုရဲ့သူတို့အာဏာတစ်ခုကလွဲလို့ဘာမှမကြည့်ဘူးဆိုတော့ရည်တည်ချက်နဲ့နောက်ဆုံးအချိန်အထိတမလို့တရားလုံးကိုဆွဲချဖြည့်ဆည်းသွားဖို့စူးစမ်းသွားနိုင်တယ်ဆိုတဲ့သုံးသပ်ချက်တွေကိုလက်ရှိတမူးစကခမူးမြို့အမူး level အရာရှိတွေကတွေးလာပြီလို့သိရပါတယ်။အဲ့တော့စကားမဆက်ကျွန်တော်ထည့်သွင်းပြီးတော့တောင်းပန်ကြင်တာကမနေ့တုန်းကကျွန်တော်ပြောလိုက်တဲ့အချက်ထက်မှာပဒီစီပတ်စဉ်41နဲ့42တုန်းနဲ့ပတ်သက်ပြီးအင်အားပမာဏလေးတွေအနည်းငယ်လွဲချော်သွားပါတယ်။ဒါလည်းကျွန်တော်အပတ်စဉ်မဟုတ်လို့ကျွန်တော်ခွင့်လွန်နားလည်လိမ့်မယ်လို့ထင်ပါတယ်။တကယ်တော့ပတ်စဉ်41နဲ့42ဆိုတာဟာပတ်စဉ်41ကသူက4နှစ်တက်လိုက်ရကျွန်တော်တို့ခိတရ4နှစ်42က3နှစ်ဒါပေမဲ့သူတို့နှစ်ဖွဲ့နှစ်အင်းလေးနှစ်ခုပေါင်းပြီးတော့တင်းနှန်းဆင်းပြလိုက်တယ် VC ကစက်တိုက်ဖြစ်သွားတယ်ပေါ့ဆိုတော့သူတို့နှစ်အင်းလေးနှစ်ခုကြားထဲမှာလဲအာနာရှင်တန်းရွှေရဲ့ရေရှည်မျောမှန်းထားတဲ့စစ်တပ်ကိုတစ်ချိန်မှဘယ်လိုလုပ်မလဲဆိုရင်ဘူရီအများကြီးမွေးထုတ်လိုက်မယ်ဘူတထောင်တသားတရပိုဖြစ်အောင်လုပ်လိုက်ပြီးတယ်ဘူရီထဲမှာဆရာနာရှင်ရဲ့အမိန့်ညွန်ကြားချက်တွေကိုလုံးဝတသိမသိလိုက်နာခံမယ်ဆိုတဲ့လေရွေးစင်တွေကိုရာလူပေးမယ်။ကျန်တဲ့ကောင်တွေမပေးဘဲနဲ့ဖေဖေးနဲ့အောက်ချီမှစစ်စစ်တက်ပြက်လမ်းပြောင်းနေအောင်လုပ်မယ်ဆိုတဲ့စီရွယ်ချက်နဲ့လုပ်ခဲ့တဲ့ချက်စင်ကြောင့်ဘတ်စင်41 42ထဲမှာတချို့ဆိုစစ်တက်ပြက်ပြီးတော့ရာလူမဲ့တဲ့တကယ်ဘဘဘူကြီးဆိုပြီးတော့အသက်သာ50နာနီးလာဘူကြီးဆီကမတက်တဲ့ဟာတွေနောက်ပိုင်းမှာအများကြီးဖြစ်လာရောအာလာရှင်တန်းရှိဘက်ကစနစ်တကျလုပ်ခဲ့တဲ့တံတော်ဖြစ်တယ်။အဲ့တော့ကျွန်တော်တို့ခြုံပြောရရင်လက်ရှိဖြစ်နေတဲ့တက်မတော်ရဲ့ဖေဖေးဖြစ်နေတာတွေတရင်လိုက်အလံဖြူထောင်လက်နဲ့ချသွားတဲ့အနေထားတွေဖြစ်လာတာတွေနိုင်ငံတကာကနေလုံးဝလက်မခံတော့ဘဲနဲ့အာဆီယံနိုင်ငံရဲ့ဒီအကွေဦးစီးချုပ်ညီလာခံဆိုတာတော့မှတက်ခွင့်မရတော့အနေထားတွေဖြစ်လာပြီးတော့နိုင်ငံတကာကလုံးဝဖက်စစ်အကြမ်းဖက်မြန်မာတပ်မတော်ဟာပြိုကွဲတော့မယ်လို့ဆိုတဲ့အနေထားရောက်လာတာဟာမှားယွင်းတဲ့မူဝါဒတွေနဲ့ institutional လုပ်ခဲ့တဲ့အခြေအနေမှာလွဲချော်တဲ့ရည်မှန်းချက်တွေကြောင့်အာဏာရှင်စနစ်လက်ကင်တို့အဖြစ်ရည်မှန်းထားတဲ့အတွက်ကြောင့်သာဖြစ်ပါတယ်။အဲ့တော့ကျွန်တော်ကတော့လက်ရှိတပ်မတော်ထဲမှာစစ်မှုထမ်းဆောင်ခြင်းဆိုတဲ့တာဝန်ကိုအမြင့်မြတ်ဆုံးအသက်ပေးဆက်မှုနဲ့အမြင့်မြတ်ဆုံးလူသားလုပ်ကိုလုပ်တယ်ဆိုလို့ယုံကြည်ချက်နဲ့လုပ်နေတဲ့စစ်သားကောင်းစိတ်သက်ရှိတဲ့သူတွေကိုနောက်ဆုံးအနေနဲ့ရောအရေးတကြီးပံကြားချက်နေနေတော့ကျွန်တော်ပြောချင်ပါတယ်။ခင်ဗျားတို့ကျွန်တော်တို့တွေစစ်ယူနီဖောင်းကိုမြန်လို့စားဝတ်တယ်ပြည်သူအတွက်နိုင်ငံတော်အတွက်ငါရဲ့အမြင့်အတန်မိုးအထားဆုံးဆိုတဲ့အသက်ကိုတော့ PS ဆွတ်လို့ပြီးတော့တိုက်ပွဲဝင်သွားမယ်အသေးခံပြီးကာကွယ်သွားမယ်ဆိုလို့ယုံကြည်ချက်ရှိတဲ့စစ်သားကောင်းစိတ်သက်ကိုခင်ဗျားတို့လည်းတန်မိုးထားမယ်လို့ထင်တယ်။ဒါပေမဲ့စစ်သားကောင်းစိတ်သက်ဆိုတာကပြည်သူအတွက်အတက်ကိုဆွတ်မှစသားကောင်းစိတ်သက်ဖြစ်ပါတယ်အာနာရှင်အတွက်ကိုရာထူးရခြင်းတဲ့အတွက်ကြောင့်ပြည်သူကိုတတ်ဖြတ်ပြီးတော့မှရာထူးယူမယ်ဆိုတာစသားကောင်းစိတ်သက်မဟုတ်ဘူးတကူကောချင်းချင်းခချင်းပြောရင်ဓမြအကြီးစားဓမြတယောက်ရဲ့လူသက်သမားတယောက်ရဲ့စိတ်သက်တာဖြစ်ပါလိမ့်မယ်အဲ့တော့ကျွန်တော်လက်ရှိ
ပတ်စဉ်40 41 42ကျွန်တော်ရဲ့ညီငယ်တွေကျွန်တော်ရဲ့ညီနှောင်တွေပေါ့အားလုံးကိုကျွန်တော်အခုဒီစီထပ်ပြီးတော့နှုတ်ဆက်လဲနှုတ်ဆက်တယ်တောင်းလဲတောင်းပန်တယ်မနေ့တော့မှားပါတဲ့တချို့လွဲသွားတဲ့ဇာတ်ကြောင့်အခုအောင်စော်လင်းပေါ်ဥပမာကြည့်ပြီးတော့ခင်ဗျားတို့မနေ့ပြန်တွေမကြခင်လာပိုင်းတော့တဲ့မှာတက်ရောက်လာနိုင်ကြီးရှိတဲ့နိုင်ငံတကာရဲ့ဖိအားတွေနဲ့ပစိမြောင်းလိုင်းဖီယိုပေးရဲ့ဗျံပဒါနဲ့အခုထောင်းကားကြီးလွတ်ထုတ်လိုက်ပြီးတက်သေးကိုပြန်သွင်းပြီးတော့အတင်းခိုင်းစီလာမဲ့လူတွေနဲ့ဘလောက်ဝီရောဒီဖြစ်ဘလောက်ပဋိပက္ခဖြစ်ဒီချိန်မှာရောက်ပိုင်းညီတော်သုံးဖွဲ့ကဆပြီးတော့ Dan 27 operation မှဒီတနိုင်ငံလုံးရှိဟန်ချက်ညီသွားမယ်ဆိုတဲ့မျိုးသိစစ်အာဏာရှင်စနစ်အမြင့်ပြုတ်တိုက်ဖျက်ရေးစီဒီစစ်စီရေးလှုပ်ဆောင်ချက်တွေကိုခင်ဗျားတို့အခုဒီချိန်ထဲမှာတော့မှတောက်မခံနိုင်တာနောက်တစ်ပတ်နှစ်ပတ်တစ်လတော့တဲမှာတော့လုံးစုံပြိုကွဲမဲ့အနေထားတော့ကျင်းတည်ရှိနေပြီဖြစ်တယ်အဲ့တော့ပြူကွဲသွားမှဖီယိုပြေးဖြစ်သွားမှပူပြေးဒီပြေးဖြစ်သွားမှပူဗီဒီယိုဖိုင်တစ်ဖိုင်တွေ့ရမလားတိုင်မှုတယောက်ကိုနောက်ပြန်ကြိုးချီပြီးတော့ဘောင်းဗီဒီယိုနဲ့ခြေထောက်နဲ့ထောက်ထဲနဲ့ဖမ်းခံရပြီးတော့မှကျွန်တော်မှားပါပြီလို့တွေးမှာထက်အခုကတည်းကကျွန်တော်တို့ကန့်လန့်နေတယ်ဖီယိုပြေးအပျက်စီးလုံးနိုင်ငံတစ်ခုလုံးပြာပုံဖြစ်မသွားအောင်တက်ကြီးတစ်ခုလုံးပျက်စီးပြိုကွဲမသွားခင်မှာမှန်ကန်တဲ့ဘက်ကိုကျွန်တော်တို့ပြည်သူဘက်ဆိုတာမှန်ကန်တဲ့ဘက်ပြည်သူရွေးချယ်တင်မြှောက်ထားတဲ့အစိုးရဘက်တိုင်းသားအလုံးလိုလားထောက်ခံတဲ့ဘက်ပြည်သူတရားလုံးနဲ့ခင်ဗျားတို့ကူပြောင်းလာမယ်ဆိုရင်လက်ခံတဲ့ခွင့်လွှတ်မယ်နားလည်မယ်ကျွန်တော်တို့ဆိုရရဆက်တဲ့ဂျာဆုံးတို့ကျူးလွန်ခဲ့ခြင်းမရှိဘူးဆိုလို့ရှိရင်ထိုက်တဲ့နဲ့ဒီစစ်မှုတာဝန်တွေကိုဆက်လက်ထမ်းဆောင်ဖို့အာမခံပေးမယ်ဆိုတဲ့အခြေအနေတွေရှိခိုက်မှာကျွန်တော်တို့ဒီဘက်ကိုကူးပြောင်းပြည်သူဘက်ကိုကူးပြောင်းစစ်အာဏာရှင်ရဲ့မှားရွေးနဲ့ဥတွေကိုဖောက်ဖျက်တဲ့ဒီမင်းအွန်လိုင်းအပါအဝင်စစ်အာဏာရှင်မှုကျူးလွန်တဲ့ဗိုလ်ချုပ်တွေရဲ့မှားရွေးတဲ့ခေါင်းဆောင်မှုကနေကျွန်တော်တို့လွန်မြောက်ရုန်းထွက်ဖို့အချိန်ကျပြီလို့ကျွန်တော်ပြောချင်တယ်အဲ့တော့ကျွန်တော်တို့တွေလည်းအခုချိန်မှာမုံမြတ်သောစစ်သားကောင်းစိတ်ဓာတ်နဲ့ပြည်သူကိုကာကွယ်ဖို့ကျွန်တော်စူးစမ်းနေကျွန်တော်ပြည်နှံဝင်အမှကြည့်နှစ်ကိုလေးလေးလေးလာတာမရှိဘူးကျွန်တော်ခန့်အပ်ထားတဲ့ယာရုရဲ့လို့မရှိဘူးတိုးတော့ကျွန်တော်ဒီပြည်သူ့အတွက်စစ်သားတယောက်အနေနဲ့အခုချိန်ထိရှိနေစေဖြစ်တယ်ဒါကြောင့်ဒီနေ့ uniform ဝတ်ပြီးတော့ခင်ဗျားတို့အားလုံးကိုစစ်သားကောင်းတယောက်ရဲ့ရဲဘော်ရဲဘက်စိတ်နဲ့နှိုးစော်ပန်ကြားပေါင်းဆိုခြင်းဖြစ်တယ်ပြည်သူ့ဘက်ကိုရက်လိုက်ပါပြည်သူနဲ့အတူလာရောက်ပူးပေါင်းပြီးတော့ပြည်တော်စုတရားလုံးကိုကာကွယ်နိုင်စွမ်းရှိတဲ့ professional ပြည်တော်စုတပ်မတော်တရားဖြစ်အောင်ဝိုင်းဝန်းကြိုးပမ်းတည်ဆောက်ပြီးတော့နှစ်ခုနှစ်ဆက်ကြာဖြစ်ပေါ်ခဲ့တဲ့ဆေးအနာရှင်ဖန်တီတော်ပြိပက္ခများကလုံမြောက်ပြီးတကယ်ငြင်းချမ်းပြီးတကယ်ပြည်တော်တို့တရားလုံးတက်တဲ့ဝင်လွင်လွတ်လွတ်ပြပြရှင်ရှိတော့မကြခင်တော့တဲ့မှာအော်မြမဆိုတာဒီလိုလုံနေစွမ်းရှိပါလားဆိုတော့ကဘာကလေးစားတော့လို့ဒီအတူတကွာလုံဆောင်နေတော့စိတ်တက်လို့အတူတူပြကြပါစို့လို့ကျွန်တော်ဖန်ကြားချင်ပါတယ်အားလုံးကျေးဇူးတင်ပါတယ်